expression. Hello, chị mới cá này chưa được vậy? Chị nghĩ là chị cả là tên lý gì toàn lùng mà bác? À toàn mẹ bị gì? Tại nghe trên đây chênh hai em muốn đi xa mẹ, sao toàn mẹ? Mẹ toàn mẹ rồi mình tìm đều. Là lo rồi rồi ai? Là tên lúc đó xài nào bà mẹ? Tôi không muốn xa bị rồi mà rồi tôi chán nhà sao toàn mẹ quá nó. Chị bị cho bao? မဲလာမုတ်တရားပေါ့နော်တောင်းကလာဆိုင်ကစာဖြစ်အစင်မပြေလို့ဆိုပြီးတော့ဂျီရိုမစားပြစ်တာတော်တော်လေးကြာပါပြီ။ဒါပေမဲ့ကိုကြိုက်တဲ့ဆိုင်ဆိုတော့လေကြောင်မြောင်းရောက်တုံးမှာကြောင်မြောင်းဝဆိုင်လေးကတော့ခင်ပြုံးကြီးနဲ့ရောထားတာဆိုပြီးတော့ကိုစိတ်ကိုဖြေပြီးတော့ပေါ့နော်။သွားစားပြစ်ခဲ့ပါတယ်။သူစီကပြည်ကြီးငါခင်ကစက်သွန်ဖြူနဲ့မွမွေးလေးနဲ့မှကြိုက်ပါတယ်။ငပိနဲ့ဖြော်ထားတဲ့အချင်းကြီးဆက်ဆက်လေးလည်းကြိုက်ပါတယ်။ပြည်ကြီးငါခင်ဆိုပေမဲ့အကင်တော့မဟုတ်ဘူးပေါ့နော်။သူကအိုးထဲမှာစီလိမ့်ထားတဲ့ပုံစံလေးပါ။ဒီရေခဲမုတ်လေးကတော့နှမျိုးရောစားမိလို့လားပါလားတော့မသိဘူးပေါ့နော်။နောက်ဆုံးတစ်ခေါက်စားခဲ့တော့ကလားစားလို့မကောင်းတော့ပါဘူး။ချစ်ချင်းဝင်စားရတယ်။နည်းနည်းမှမပြည့်ပြီးတော့သူကဈေးလေးလည်းနည်းနည်းကြည့်တယ်ပေါ့နော်ตั้วจินนี่จิจิมั้ยมันแม่นตะนี้คุณนี่น้องทีนี้อย่ามาอะคุณไม่ขึ้นเลยมามีมาช้อลูกต้องมาช้ออะเดี๋ยวหาโบช้อเนี่ยซะลูกဒီလိုပေါ့နော်အိမ်မပိုင်တဲ့သူလေးတွေကတော့ခုနှစ်နာရီအိမ်ပြန်ရမှာမဟုတ်လို့ဘာကိုနေကင်းကြောင်တောင်သုံးနိုင်ွယ်အစောကြီးပေါ့နော်ရောက်ခဲ့ပါတယ自己呢干不猛自己干不猛对
家了，过来啊，我我给啊，我给半路啊，你啊，不是我给啊半路，我那几天。阿路昌卓呢？格种不灵啊咯！沙路高妹妹打满亚达里贝啵喏。阿库迪，克样的米泡古瓦森哥呢？艾迪什里亚，多多里沙路高呢？都亚达里。他们奶奶里塞得多，阿萨么萨嘞？都瑞索因，阿萨么泰布表姐吧喏。但你们穿马吉达，穿的，我那里边加啦，你呀，你那么好咯，我加的，哈哈哈哈哈，加的沙路么收边买，都也一千亚达，得一身表啵喏。阿健妈嘞，一千亚的家属咯，都见你的呀，沙路得一身么表撇多吧嘞。请家妈三亚的皮皮呢 ，Lucy 来的苏妹妹，记录啊咯，变亚娃咯没？大叔，今天 video 里啊，的老爸呗，那不咯里家妈他对家妹喏，哒哒。